ဝါဟာထိုင်းလူမျိုးတွေဒါမှမဟုတ်အရှိတောင်အာရှမှာရှိတဲ့လူမျိုးတွေအတွက်အင်မတန်ရေးပါတဲ့အပင်မျိုးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ရဲ့နေထိုင်မှုဘဝမှာဝါကိုနေရာတကာမှာအသုံးပြုနေလို့ဖြစ်ပါတယ်ရှေးတုန်းကဆိုရင်တော့ကြီးလက်တော်ရွာတော်တော်များများမှာဝါကိုဝါနဲ့ပဲစားခဲ့ကြတာဖြစ်ပါတယ်အိမ်ကိုဝါနဲ့ဆောက်တဲ့သုံးဆောင်တွေဖြစ်တဲ့သကောစကားငါးဖန်းနဲ့မြုံနီးပကံခွက်ရ
Wabin Bausa, Wamiko Sajare, Biro, Waga, Kaliri, Kazazia, Ayota, Ayotanane, Pinibadire. Arajo, Waga General Ludari Dre, Nepom Yazwa, Ayichi Kanganama, Shine get up to Bare. Wamikaro, Tainu Muri Sare, Sasaku, Pi, Dine Chainti, Sata Nijabi, Mashima Pi, Ayiba Lavare. Generalbuarego plastic Yoshinare chain tea, Waga, Generalbuari dread, a sheep on the game of the day. Tabi plastic polare kajaro, Shibu, Shibu, Tangoni, Lutongo Pisiri, Alonga, plastic net, Tolo Kajavare, Pina Miale, Wasatu, Nia Yuniraba, Arijamulu, Waya Kanganagale, Linimian, Jasiniraba. General Bangalani Twalare saw in Chain Lima, General Ingu, one is Hokevare. Now by Niji Ingu Saudole, Wadona, Nedavare. Tibet Chain Limaro, General Wagu, Drenin Cheche, Piambiro, Dombianivare. Dagaro, Mijina Sautare, Wakamu Mutare in Pipare. General Driararo, Wakamuga, a charge, Kain Campiro. A pushangole, Dorolli, Gagwe Pinaimare. Nabido, Wasuraga, a mere, a sartun, I net a ya. Shayara le levare. Saipin, Tomoko nao, a regu pavare. Babingo Sayaragale, take good regulavare. Wayumo Sweno, Damamho, do you lie your mabe? Go you mel wabbing up. Wayonema. ခန္ဓာနဲ့အမြင့်ဆွဲပြီးခိုင်မြင်းနေရင်တော့ပေါက်တူးတန်လျင်းနေတဲ့တူပြီးတော့ခွဲယူလို့ရပါတယ်ဒီအတိုင်းပဲလုပ်ရတာလွယ်ကူရင်တော့ဒီအတိုင်းပဲလုပ်လိုက်အောင်ပေါ့အဓိကကတော့အပင်အရင်ပိုင်းမှာအမြင့်ပါဝယ်လိုပါတယ်ဒီလိုအနေထားလေးဆိုရင်ကျွန်တော်တို့ဒီဝါပင်ကိုသွားစိုက်လို့ရပါပြီဒီလိုနှုတ်လာတူးလာတဲ့ဝါပင်ကိုချက်ချင်းမစိုက်ဖြစ်တဲ့အတောင်မှာဒီအတိုင်းထားရင် ဒီနေ့စိန်ဟိုင်းရင်တော့စိုက်တဲ့အချိန်ထိတလထားလို့ရပါတယ်ဒါမှမဟုတ်ပြိုးအိတ်ထဲထည့်ပြီးပြိုးထားလို့လည်းရပါသေးတယ်စိတ်ကြိုက်အဆင်ပြေသလိုလုပ်နိုင်ပါတယ်ကျွန်တော်ကတော့ဒီကနေ့ပဲချက်ချင်းစိုက်လိုက်မှာဖြစ်ပါတယ် Wabingo cited Yadigaro, Mo Jagan Chain, Damamho, Mo Ukala Vepibare. Wabingo, Moyadi Gomai Maro, Masai Mau. A pure lesser D. Chema Sasai Labiso Yen. Nuyarima Tugu, J. Dowshaw Lambiara Mava. Dorole Kyu Saibi, Puzu Piama Pibare. Mo Wai Masayano, Loma Niva. Pamago, Lopezia, Malu de la Babe. Dringo, Shilama, and Selema, and Netti, to be raw, Wabin sight. Me pian, po beo, mabe. Daro, Wabin sight of Babe, they go levare. Deeping out of the lane, Sangaya dave, she did it. Wabin, you are, Sasajan, Sidonga, a sipper, she va, dear, a kindly, machine, babu. A kuro, a kindly, diva, Paula, babi. ဒီတိုင်းဆိုရင်ဒီဝါမင်မသိနိုင်တော့ပါဘူးဒါရီကအစ်စ်ပေါလာတဲ့အကိုင်းညွန့်လေးတွေပါဒီအချိန်မှာကြီးဥဆိုင်ရမှာကတော့ဝါမင်ရဲ့အရှင်းပိုင်းကိုမလုံမိဘူးပဲဖြစ်ပါတယ်လုံမိနိုင်ရင်တော့အမြင့်လေးတွေပြတ်တက်ပြီးတော့အပင်သိမ်းနှုန်းအင်မတန်မြင့်ပါတယ်
ဝါဝင်ရဲ့ချီးဖောက်မှုကမြန်ဆန်ပါတယ်ဝါထက်ဘာမှအကြီးမမြန်ပါဘူးဝါဝင်ကိုစိုက်လို့ရတဲ့နောက်နီလန်းတစ်မျိုးကတော့ဝါအခက်ကိုဖြတ်ပြီးတော့စိုက်တဲ့နီးပါအကိုင်းကြီးပဲဖြတ်ယူလို့ရပါတယ်ဒါမှမဟုတ်ဝါဝင်ရဲ့ပင်စီတွေကိုပါပါအောင်လို့ဖြတ်လဲရပါတယ်အဆင်ပြေလို့နောက်နိုင်ပါတယ်ပင်စီပါပေါင်ဖြတ်ရင်ကောင်းကျိုးကဘာလဲဆိုတော့ကိုစိုက်မဲ့အကိုင်းလေးအစားအစာများများရှိမှဖြစ်ပါတယ်။ဒါမှမဟုတ်ဝါပင်ရဲ့ပင်စီတွေကိုပါပေါင်ဖြတ်လို့လည်းရပါတယ်။အဆင်ပြေလို့လုပ်နိုင်ပါတယ်။ပင်စီပါပေါင်ဖြတ်ရင်ကောင်းကျိုးကဘာလဲဆိုတော့ကိုစိုက်မဲ့အကိုင်းလေးမှာအစားအစာများများရှိကောင်းမှဖြစ်ပါတယ်။ဝါအတွက်အစားအစာများများရှိကောင်းမှဖြစ်ပါတယ်။ဝါတွေကပင်စီမှာအစာသိမ်းထားတဲ့အတွက်ပင်စီပါတဲ့ဝကိုင်းလေးတွေကအစာအလုံးလောက်ရှိလို့လွယ်လွယ်နဲ့မတည်နိုင်တော့ပါဘူးပင်စီတူတူလေးဖြတ်ရင်တော့အစာကနည်းနည်းပဲရမှာဖြစ်ပါတယ်အပင်လေးပေါက်ပြီးမှပြန်ဖေသွားနိုင်ပါတယ်ဒီလိုမျိုးပင်စီရှည်ရှည်လေးပါရင်တော့ပိုပြီးတော့ကောင်းပါတယ်အစာအလုံးလောက်ရနိုင်ပြီးတော့တော်ယုံနဲ့မတည်တော့ပါဘူးဒါပေမဲ့တော်တော်များများကဒီလိုပင်စီရှည်အောင်ဖြတ်ဖို့ပြင်းကြပါတယ်တချို့ဆိုအကိုင်းလေးလောက်ပဲဖြတ်ယူပြီးတော့စိုက်ကြတာပါအပင်ရှင်ပါတယ်ရေဦးတော့တော်တော်လေးဂယူးတစိုက်လောင်းပေးရမှာဖြစ်ပါတယ်စိုက်တဲ့နေရာတော့အပေါ်ကပြောခဲ့တဲ့နီလန်းအတိုင်းပါပဲကျင်းတူပြီးတော့စိုက်ရပါမယ်ပင်စီပိုင်းကိုလည်းငါးလက်မလောက်မြေမြုပ်ထားလိုက်ရင်ရပါပြီအဲ့ဒီနောက်စိုက်ထားတဲ့ဝါပင်ကိုရေလောင်းပေးတာလွယ်လို့ဘာမှလှုပ်เสียမလိုတော့ပါဘူးသူဟာသူရှင်တန်ကြီးထွားလာပါလိမ့်မယ်ဝါပင်ဆိုင်တဲ့နေရာမှာအစာပိုင်းရေနိုင်နိုင်လေးလောင်းပေးဖို့လိုပါတယ်နောက်ထပ်အရေးကြီးတာတစ်ခုကတော့စောစောကပြောသလိုပါပဲအပင်ကိုမလုံးမိစေဖို့ပါအပင်ကိုလုံးလိုက်မိမယ်ဆိုရင်ပေါက်ခါစားအမြစ်ကလေးတွေပြက်ပြီးတည်သွားနိုင်ပါတယ်ဝါကိုဆိုင်ရတာအဲ့လောက်ကိုလဲကူပါတယ်တလားလောက်ပဲရှိသေးတဲ့ဒီဝါပင်ကအညွန့်တွေအကိုင်းတွေစာတွေ့နေရပါပြီ။ပြီးခဲ့တဲ့လမှာစိုက်ထားတဲ့ဒီဝါပင်ကအကိုင်းအညွန့်အစ်စ်တွေနဲ့တန်တန်မာမာဖြစ်နေပါတယ်။ဒါလို့ဆိုရင်တော့ဒီဝါကမသေးတော့ပါဘူး။ဝါပင်ကိုစိုက်ပြီးတဲ့အခါရေကိုတောက်လျှောက်လောင်းပေးမယ်ဆိုရင်သူတို့ရဲ့ရှင်သန်ကြီးထွားနှုန်းကိုမြင်ရမှာပါ။ဒါကတော့စိုက်ထားတာ၈လပဲရှိသေးတဲ့ဝါပင်မှာပင်စီနဲ့ဖြစ်နေပါပြီ။ဒီလိုနေထားတိုင်းဆိုရင်တော့မြစ်တွေကိုချိုးစားလို့လည်းရပါပြီ။နောက်နီလန်းတစ်ခုကတော့ဂိုင်းကူးတဲ့နေပါ။ဒီလိုအကိုင်းကိုဂိုင်းကူးလို့ရပါတယ်။ဒီဝါကက်လေးကိုအောက်ကနေလွှားနဲ့ဖြတ်ရပါမယ်။ပြက်ခါနီးအထိဖြတ်ရမှာပါ။ဒါပေမဲ့မပြက်အောင်ဖြတ်ပါ။ဒီနီလန်းကတော့အကိုင်းခက်ကနေအမြစ်ပေါက်အောင်အရင်လုပ်ပြီးမှဆက်ရမှာဖြစ်ပါတယ်။မြေဆွေးပဲဖြစ်ဖြစ်တခြားကောင်းတဲ့မြေတစ်မျိုးမျိုးပဲဖြစ်ဖြစ်ခတ်ဆူဆူလေးဖြစ်အောင်လုပ်ပြီးတော့ပလတ်စတစ်အိတ်ထဲကိုထည့်ပါမပြတ်တပြတ်လေးဖြတ်ထားတဲ့ဝါခက်အရင်ပိုင်းလေးမှာဒီလိုတင်းတင်းလေးထုတ်လိုက်ပါမယ်ထုတ်ပြီးရင်တော့ကျိုးလေးနဲ့အပေါ်တစ်ချက်အောက်တစ်ချက်ခတ်တင်းတင်းလေးချီထားမှာပဲဒီလိုလုပ်ပြီးရင်တော့ခုနှစ်ရက်လောက်ထားလိုက်ပါအမြင့်လေးတွေပေါက်လာတာတွေ့ရပါလိမ့်မယ်15ရက်မကျော်ခင်အမြစ်ပေါက်ပါတယ်အဲ့ဒီအချိန်မှာဂိုင်းကူးထားတဲ့ဝက်ခက်လေးကိုဖြတ်ပြီးတော့ပြိုးရီထဲထည့်ထားပြီးပြိုးထောင်ထားတာဖြစ်ဖြစ်တန်းပြီးဆိုက်လိုက်တာဖြစ်ဖြစ်လှုပ်လို့ရပါတယ်ဒါကလည်းဝါပင်ကိုပြိုးတဲ့မျိုးပွားတဲ့နီလန်းတစ်ခုဖြစ်ပါတယ်ဝါပင်တွေကိုမျိုးပွားရတာလွယ်ကူပြီးတော့ပုံစံအမျိုးမျိုးနဲ့ပွားလို့ရပါတယ်အစ်စ်3လေးစက်လောက်ဝါပင်ကိုဖြတ်ယူအောက်ဆုံးအစ်စ်ကိုမြေအောက်ထဲမြုပ်ထားပြီးစိုက်လိုက်ရင်လည်းရှင်းတာပါပဲ။ဂိုင်းကူပြီးအမြစ်ပေါက်နေတဲ့ဝါဂိုင်းကိုဖြတ်ဒီလိုပြိုးပင်အိတ်တဲကိုထည့်ပြီးရောင်းလို့လည်းရပါတယ်။ဝါမျိုးစိုက်ရောင်းတဲ့နေရာမှာပုံစံမျိုးမျိုးနဲ့စိုက်လို့ရပါတယ်။အမြစ်အရင်ထွက်အောင်ဂိုင်းကူပြီးတော့စိုက်တာအကိုင်းဖြတ်ပြီးတော့အိတ်ထဲထည့်ပြထားတာအစ်စ်ပါတဲ့ပင်စီကိုဖြတ်ပြီးအိတ်ကြီးကြီးတဲ့ထက်ပြိုးထားတာစသဖြင့်ပုံစံမျိုးမျိုးနဲ့ပြိုးထောင်စိုက်
ပြောင်းလို့ရပါတယ်ကိုဖြတ်ပြီးအသုံးပြုလို့ဆိုရင်တော့ကောင်းတဲ့ဝါးကိုရွေးခုတ်တတ်ဖို့တော့လိုအပ်ပါတယ်။နုတဲ့ဝါးတွေကသုံးလို့မကောင်းပါဘူး။ပိုးစားရပါတယ်။နုတဲ့ဝါးတွေကအရောင်လေးစိမ့်စိမ့်ဆူဆူနဲ့အမွေးမြင်နုနုလေးတွေနဲ့ရှိနေပါတယ်။ရင်းတဲ့ဝါးပင်တွေကတော့ပင်စီတွေကအရောင်ရင်းရင်းမွဲမွဲလေးဖြစ်နေတတ်ပါတယ်။အယောင်ကလည်းစူစူဆွတ်ဆွတ်ဖြစ်မနေပါဘူး။ဝါပင်တွေဟာရင့်လေလေသုံးလို့ကောင်းလေလေပါပဲ။ရင့်တဲ့အတွက်ဘိုးစားတာတွေမဖြစ်တော့ပါဘူး။ဝါပင်ကိုရွေးခုတ်တဲ့နေရာမှာနနစ်အထက်ရှိတဲ့ဝါကိုရွေးပြီးခုတ်သုံးနိုင်ရင်ဘိုးကောင်းပါတယ်။ဒီဝါကတော့တတန်းနှုပါသေးတယ်။ဝါဖက်တွေကိုတောင်ဝါဖက်တွေတောင်မှအကုန်မကျွတ်သေးပါဘူး။အယောင်ကလည်းစိမ့်စိမ့်နုနုဖြစ်နေပါသေးတယ်။ရင့်နေပါဆိုရင်တော့အယောင်တွေကခက်ရင်ရင်ဖြစ်နေတတ်ပါတယ်။ဝါးကိုခုတ်တဲ့အချိန်ကနွေရာသီအကုန်ပိုင်းမှာပဲခုတ်ရမှာဖြစ်ပါတယ်။ဧပြီလမေလလောက်ဖြစ်ပါတယ်။အဲ့ဒီအချိန်ဆိုရင်ဝါးတွေကသူတို့ပင်စီမှာစုစည်းတင်စီထားတဲ့အစာအာဟာရတွေသုံးလို့ဂုံပြီးတော့အချိုဓာတ်တွေမကြံတော့တဲ့အတွက်ပိုးတွေမကြိုက်တော့ပါဘူး။အဲ့ဒါကြောင့်အဲ့ဒီအချိန်မှာဝါခုတ်ထားပြီးတော့သုံးတာဟာဘာမှပြုပြင်စရာမလိုဘဲနဲ့ဒီရဲ့ဝါကိုနှစ်ပေါင်း20 30အကြာကြီးသုံးလို့ရပါလိမ့်မယ်ဝါပင်တွေဟာမိုးရင်းကာလတစ်ခုလုံးအာဟာရဓာတ်တွေစုဆောင်းထားပါတယ်မိုးကုံလို့နေရာဒီကာလပူပြင်းတဲ့ကာလမှာသူတို့စုဆောင်းထားတဲ့အစာအာဟာရတွေကိုထုတ်သုံးပါတယ်နေရာကြီးကုံသွားပြီဆိုရင်တော့သူတို့စုဆောင်ထားတဲ့အစာအာဟာရတွေကိုကုံအောင်ထုတ်သုံးပြီးသွားပြီဖြစ်တဲ့အတွက်ပင်စီမှာအချိုဓာတ်တွေအာဟာရဓာတ်တွေမကြံတော့ပါဘူးဒါကြောင့်မို့လို့ပိုးကမကြိုက်တော့တဲ့အတွက်ပိုးမစားတာဖြစ်ပါတယ်ဝါးတွေကိုနေရာကြီးကုံပိုင်းမှာခုတ်သုံးပါလို့ဆိုပေမဲ့အဲ့ဒီလိုအချိန်ရွေးချယ်ခွင့်မရရင်တော့ကိုယ်ဝယ်သားတဲ့ဝါးကိုပိုးမစားအောင် boric acid နဲ့စိမ်ကြပါတယ်တချို့ကလည်း borax နဲ့ရောပြီးတော့စိမ်ပါတယ်စိမ်ရမယ့်အချို့ကတော့ borax acid ကတစရေကအဆ20ဖြစ်ပါတယ်တပတ်ကြာအောင်စိမ်ထားမှာပါစိမ်ပြီးမှနေလန်းပြီးတော့သုံးရပါတယ်အဲ့ဒီလိုလုပ်မယ်ဆိုရင်တော့ဘယ်ပိုးမှလာမထီးတော့ပါဘူးပိုးလုံးဝကိုမစားတော့ပါဘူးဝါရီကိုဆောက်လို့မှသုံးကြတဲ့အပြင်ဝမြစ်ကိုလည်းအစားအစာဖြစ်စားသုံးကြပါတယ်မြစ်ကတော့ထိုင်းလူမျိုးတွေအတွက်နှစ်ပေါင်းရာချီထောင်ချီနှစ်ပေါင်းဘလောက်မှန်းမပြောနိုင်တော့အောင်ကိုနှစ်ပေါင်းမြောက်များစွာစားသုံးလာကြတဲ့အစားအစာဖြစ်ပါတယ်ကျွန်တော်တို့စားဖို့တဲ့တက်တန်းအရင်ဆုံးအစားအစာလို့ပြောလို့ရပါတယ်ဝါကကျွန်တော်တို့အတွက်အစားအစာဖြစ်တယ်အဆောက်အဦဖြစ်တဲ့အသုံးဆောင်ပစ္စည်းအရာရာအလုံးနှိပါပါပဲမြစ်ကတော့အရာသာသိရှိလို့ကျွန်တော်တို့မြစ်ကိုသိကြိုက်ကြပါတယ်မိုးဦးပိုင်းမှာမြစ်စားပေါက်ပါတယ်မိုးဦးပိုင်းစားပေါက်တဲ့မြစ်ကိုမနှမြောပါနဲ့ချိုးစားလိုက်ပါစားမှပဲမြစ်တွေပိုထွက်လာမှာဖြစ်ပါတယ်နှမြောလို့မချိုးစားဘူးဆိုရင်တော့အဲ့ဒီဝလုံးတစ်လုံးလုံးပဲပေါက်မှာဖြစ်ပါတယ်ချိုးလေပေါက်လေဖြစ်တဲ့အတွက်ကျွန်တော်တို့ကမြစ်ကိုချိုးပေးစားပေးရပါတယ်။မိုးကုံကံလေးကြမှာပဲတလုံးတလေခြံထားလိုက်ရင်လုံလောက်ပါပြီ။မြစ်ကိုတော့ပုံစံမျိုးမျိုးနဲ့လှုပ်ရှားကြပါတယ်။တချို့ကမီးနဲ့ကင်နဲ့အရင်ကင်ပြီးမှပြုတ်ပါတယ်။ပြုတ်ပြီးရင်တော့လိုသလိုစီမံချက်ပြုတ်ကြပါတယ်။မြစ်ရဲ့အမွေးတွေကြောင့်ရရပြီမဲ့မီးနဲ့အရင်ကင်လိုက်ရင်တော့မရတော့ပါဘူးမိနဲ့ခင်ပြီးတော့ပြုတ်တယ်နီလာမျိုးမျိုးနဲ့ချက်စားကြတယ်မြစ်တွေအားလုံးနေပါမြစ်မျိုးစားအားလုံးနေပါစားလို့ရပါတယ်တချို့မြစ်တွေကနည်းနည်းခါတယ်တချို့ကတော့ပူပြီးတော့ခါပါတယ်အဲဒါကြောင့်မြစ်ကိုပြုတ်ပြီးမှ
ဟင်းလှုပ်ရှားမယ်ဆိုရင်ဘယ်မြစ်ကိုမဆိုကျွန်တော်တို့စားလို့ရပါတယ်မြစ်ကိုဟင်းရေလုံးမလားတုတ်ပြီးတော့စားမလားချက်စားမလားကြော်စားမလားဟင်းတုတ်လှုပ်ပြီးတော့စားမလားဤမျိုးစုံစားလို့ရပါတယ်နောက်ဆုံးမြစ်ကိုပြုတ်မယ်ငပိရင်ငပိတောင်းလေးနဲ့တုတ်ပြီးစားရင်တောင်မှအင်မတန်စားကောင်းပါတယ်မြစ်ရဲ့အစွမ်းတစ်ခုကတော့ဘိုက်တင်းပြီးတော့အစာခံတာပါမြစ်ထဲမှာအာဟာရဓာတ်တွေအများကြီးပါပါတယ်။ဂုံဂုံပြောရင်တော့ဘဝမှာငပိရင်ငပိတောင်းတို့စရာမျိုးစုံနဲ့မြစ်ပြုတ်ထက်ဘာများပို့ပြီးကြီးကျယ်နိုင်အောင်မလဲ။ကဘာပေါ်မှာအရသာအရှိဆုံးအစားအစာလို့ဆိုရပါမယ်။အခုနောက်ပိုင်းမှာတော့ဝါးတွေကလူသားတွေရဲ့ဘဝတွေကနေတနေ့တခြားပျောက်ကွယ်လာနေပါပြီ။မဖြစ်လဲဆိုတော့ပလတ်စတစ်တွေကဝါရဲ့နေရာကိုလာလုနေလို့ဖြစ်ပါတယ်ကျွန်တော်တို့ကပလတ်စတစ်တွေကိုဆက်ပြီးတော့တွင်တွင်ကျကျဆက်ပြီးတော့သုံးနေဦးမယ်ဆိုရင်ဒီကွာမြေပေါ်မှာအမိုက်တွေနဲ့ပို့ပြီးတော့ပြည့်နေလာမှာဖြစ်ပါတယ်ဓာတုအစိတ်တက်တွေနဲ့ပြည့်နေလာမှာဖြစ်ပါတယ်ဆင်းရဲငပြတ်မှုတွေနဲ့ပြည့်နေလာမှာဖြစ်ပါတယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့ကပလတ်စတစ်ပစ္စည်းတွေကိုဝယ်ဖို့အတွက်ငွေကိုပို့ပြီးတော့ရှာနေရမှာကြောင့်ဖြစ်လို့ပါပဲ။ဒါပေမဲ့ဝါးတွေကတော့ကျွန်တော်တို့အသုံးပြနိုင်မှုအတွက်ပေါက်နေပါတယ်။ပေါက်လွန်းလို့ကျွန်တော်တို့တစ်ခါတလေသုံးလို့တော့မကုန်ပါဘူး။ဒါကတော့ဝါးတွေရဲ့အလှတရားပါ။ဝါးတွေကိုတစ်ခါပြန်ပြီးကျွန်တော်တို့ဘဝထဲပြန်ထားကြမယ်ဆိုရင်တော့ဒီခေတ်မှာအကောင်းဆုံးထပေါက်ဖြစ်လာမှာပါ။အင်မတန်အရေးကြီးပါတယ်ကျွန်တော်တို့ရဲ့လွတ်လပ်မှုအတွက်ပါဘာတွေကကျွန်တော်တို့ကိုယ်တိုင်လွတ်လပ်ရတီရှင်တန်နိုင်မှုအတွက်ကူညီနိုင်တဲ့အရာဖြစ်ပါတယ်ဘာတွေဟာကျွန်တော်တို့ရဲ့လွတ်လပ်မှုအတွက်တော်လိုင်းရခီကိုလမ်းပြနိုင်သောရှိပါတယ်ဘာတွေစီကိုပြန်သွားကြပါစို့ဘာတွေကအခက်ခဲတွေအတွက်ဖြေဖြစ်တယ်လို့ဆိုရမှာဖြစ်ပါတယ်